အရှာယူနေစနစ်အစုကြီးရဲ့နောက်ဆုံးခြေစစ်ပွဲစဉ်ဖြစ်တဲ့မြန်မာအသင်းနဲ့မလေးရှားအသင်းတို့ရဲ့ပွဲစဉ်ကိုရန်ကုန်မြို့တိုးနာကွန်းမှာဇူလိုင်3ရက်နေ့ကရှင်းပြန်သွားတာပါမြန်မာအသင်းဟာအားထားရတဲ့တိုက်စစ်မှုကြောက်ကူကူနဲ့ကိုယ်လယ်သမားဖြိုးကူကူဒိန်ဒဏ်ရာကြောင့်မပါနိုင်ဘဲနဲ့ရှင်းပြန်သွားတာဖြစ်ပါတယ် အစုကြီးရဲ့နောက်ဆုံးကစားတဲ့၄ပွဲမှာမြန်မာက၁၀မှတ်နဲ့ဒုတိယနေရာမှာရှိနေပြီးမလေးရှားက၉မှတ်နဲ့တတိယနေရာကနေဖိအားပေးနေတာပါမြန်မာအသင်းဟာဒီပွဲမှာတေကစားနိုင်ုံနဲ့အစုဒုတိယနဲ့ခြေစစ်ပွဲအောင်မှာလည်းဖြစ်ပါတယ်ဒီနေ့ပွဲကိုလို့ရွာနေတဲ့ဂျာတွေကနေမြန်မာပေးသက်၃နောင်နီးပါးလောက်တိုးနာကွန်းမှာကွန်းလုံးပြေးလာရောက်အားပေးသွားပါတယ် ဝက်ဆာနဲ့မြန်မာအသင်းကတိုက်စစ်ဦးစားပေးနဲ့တသိန်းလုံးတက်စင်ကြီးကြီးနဲ့ကစားသွားပြီးမလေးရှားကဘောလုံးမဆုံးရှုံးရရေးကိုဦးစားပေးကစားသွားတာပါခွေးပေါ်ရတဲ့မြန်မာအသင်းအတွက်ဦးဆောင်ကူက34မိနစ်လောက်မှာဂျီလင်းရဲ့ပေးပို့မှုကနေတိုက်စစ်မှုကောင်းစီသူကသွင်းယူတာဖြစ်ပါတယ် ဒီလိုဆိုပြန်လဲထိုးဖောက်ကစားနိုင်ပြီမယ်လေဂိုးဘောက်လွှဲတာနဲ့နောက်ခံလူတွေကာကွယ်နိုင်လို့ပထမပိုင်းကိုမြန်မာကတကူးတာနဲ့ဆုံးသက်သွားတာပေါ့ခုပြန်ပွဲမှာမြန်မာဘောလုံးမားတွေရဲ့ကြိုးစားအထုတ်မှုနဲ့ကစားပုံကတော့ပရိသတ်တွေအကြိုက်ဖြစ်ခဲ့ပါတယ်ဒီလိုဂျီလင်းကိုချန်ဆုံးတော့အရေးပေါ်မှာအသင်းတွေဆိုင်အများကြီးကောင်းလာတယ်ဘယ်ဝန်တာတော့ဘယ်ဘုတ်နိုင်ငံတွေအောင်ပွဲခံ
ဒီမင်းစားနဲ့ခြေပါဝုတ်သွင်းနိုင်မှုမလေးသင်တိုက်စစ်အချိန်မြင့်ကစားသွားလို့မြန်မာအသင်းတံပြန်တိုက်စစ်တွေကနေပဲပြန်လည်ချိန်ချောင်းနိုင်ခဲ့ပါတယ်မြန်မာအတွက်ဒုတိယအဆုံးကူတော့တံပြန်တိုက်စစ်ကနေတဆင့်ကျော်စရာဝင်းဆင်ပေးတဲ့လုံကနေကောင်းစီသူကသွင်းယူတာဖြစ်ပါတယ်ဒီဘက်မှာမြန်မာကစားသမားတွေအပြည့်အစုံချိန်ဆမိမိနဲ့ကစားနိုင်ခဲ့တယ်လို့လွတ်နေတဲ့နေရာတွေမှာလည်းဖြစ်ကစားနိုင်လို့မလေးရှားအသင်းထင်တိုင်းမပေါက်ဘဲဖြစ်ခဲ့ရပါတယ်